你这药咋的？那我没咋样？也乐啊，牛米，牛皮子呢？哪来？啥干嘛包？不打人呐，包也乐着呢。包上我是的所以有点点凉嘛呢。也乐，啊，包上米多，阿皮子，哎，喏，阿皮子在到包上我家米多。牛皮子在到包上我家多呀，牛皮子在到我家多呀，牛皮子在到我家多。对，让咱老叔，那个有牛呢，对来，对，哎呦，那么假的呢？他来讲要有的了，对来，叔，给叔买的，对来，哎，给叔买的，那个有牛 A C D 咱比较难，那个 A C D 阿弟大屋里难难难，他的哦，别多啊。So, yeah, Naga, you know, na? Naga, you know, na? You know, na? You know, na? You busy, no busy, do you? You busy, no busy, do you? Naga. Naga. Naga, you. Naga, you. Naga, you, do you? Naga, you, do you? Only, dear, go, you. Only, dear, go, you. Look at all that, you know, as it is, then. You know, as it is, then.And now I
ယထကမယထကမယထာတင်ချပေါ့နော်ဒီအဲ့လိုပြောပါလေမက္ကလာရေသူယထာတင်ချနေမပါဘူးနော်မပါလဲပြောတာကွာကဲလာခဲ့လာခဲ့ကဲတော့တမမလာရေရထကာရကိုရပါမလားရေတွဲရေစီရတကောရထကာရကိုကိုရထကာရကိုကိုရထသရူပကရကရသရာတိကရကရသရာတိကရတိကျူရှင်တဏ္ဍာဝရဏိပြိတိဣတိအတေသုသောတဏ္ဍာဘူဝရယောဓာတောဥသောသုဖြင့်ကရကိုဓာမြီပိဓာတုတ္တောလောဘောနိကန္တရတောဥသောသုဖြင့်ญาโตตระชีโตกระตะอีอไสอากูชีตัปปะโนตัปปะโนนุโดอาวิวาอุตตะทุภิกระตะนังนะหุปิสีตะปาริตะวิยานานุปันโตอุตตะทุภินะหุปิสีโกกาไรกูแกตุงเณปาริตานันโนโลภังอุตตะทุภิกาไรปิสีอีนานุปันกูชีอัตตัญโยกันตะตะหุติกาลิเตอุตตะทุภิနောက်ကရေပြည်သိနောင်သောကြောင့်တန်ယောဆုံးမရှိသောကရတ္တဤကာယအစိတ်အကိုအာဟုတိပြုရာအာအနာကာယုနဝနံသောသောဖြင့်နဝပစ္စည်းကိုအကပြုရာအာတုကနံငယ်တိတ္တဩပြုခွင့်ချေကရထကာရကောကပြည်ဤပေါင်းတွေ့ရထကာရကောကိုရထကာရကောကိုဟုတ်လားယေအကရထကာရကောကနိဗ္ဗာန်ကရထကာရကောဖွင့်လိုက်မှာနော်ရထရထံဖွင့်တာပေါ့ဗျာကာရကောကရောတိဖွင့်တာလေနော်မှန်ပါဗျာအဲ့လို့ဆိုတော့ဒါကိဗ္ဗုံဆုံးဟဲ့လားယေဒါကကိတန္တပြောကာရကောကိုကရောတိဖွင့်တော့ကရဒါလို့သိရတာပေါ့ဟဲ့လားယေမှန်ပါဗျာနောက်ကနုပိစီကိုကတာဝောဖြစ်နေပရသဘုတ်တိနေဖွင့်တာနော်မှန်ပါဗျာဒါကြောင့်နုပိစီကတာနဲ့မှာမသိရဘူးလားယေသိရပါဗျာတော့ပေါ့တယ်နော်ဒါကြောင့်ရထံကရောတိပြန်ရထကာရကောကရထသတုပပရကရဒံနုပိစီလို့ပြီးလိုက်ပေါ့နော်မှန်ပါဗျာဓာတ်ဖွင့်လိုက်တာကဒုတိယသတုပရကမ္မနာပိစီဖွင့်လိုက်တာကဒုတိယပိစီပရကမ္မနာဒုတိယပိစီပရပြောပါညလာကြီးမှန်ပါဗျာအဲ့ကြောင့်တော့မှတိလေးကြည့်ပေါ်လိုက်တော့နုပိစီကတာနဲ့၌သတိတောဟပိစီနဲ့ဆိုတော့ဒုတိယပိစီကကမ္မနာရထံကရောတိရထကာရကောဟုပိဒန္တဒုတိယဝဇနတဝိဇုနကိုဝိဇန္တယောဝိဇန္တကမ္မနာပိဒန္တကမ္မနာသိစေလိုသောအာဟောရှိတိပိုင်မတော်လာ၏ပါပါဗျာဒါလုံးတဲ့တက္ကမရထကာရိအဲ့ဒီလိန်တွင်အဲ့ဒီလိန်အကမြင်အမိအင်းမြင်မြဲမေဟ
လဲမှန်ပါဗျာဆိုရတာလို့တက္ကမရတ္တကာရိကာကာရိကာလို့ဖြစ်သွားပြောရဲ့ရတ္တကာရိကာရထားလို့တဲ့အမျိုးရတ္တကာရိကာအမျိုးတက္ကမကာရိကာရှင်းမလားဟေ့မှန်ပါဗျာတက္ကမတက္ကမကာရိကာယောက်ကြညောရတ္တကာရကံသုံးလိမ်ပြောပါကြလားယေမှန်ပါဗျာပြောပါတော့နော်မှန်ပါစိတ်ပစ္စယဝါစကစိတ်ပစ္စယဝါစကဝစ္စလိမ်ဘောဟောမြေတိပုရိသောဟောလားယေမှန်ပါဗျာပုရိသောအဲ့ဒီရတ္တကာရိကာကုလံရတ္တကာရကံအဲ့ဒါလို့နော်ကဲပြည့်စည်ဆိုတာကဝုဇ္ဇလိန်လိုက်ရတယ်ဝုဇ္ဇလိန်ဟောရတယ်ရလားယေမှန်ပါဗျာဘောပါမလားယေမှန်ပါဗျာကဲပြည့်စည်ရဝါစကကဲပြည့်စည်ရဝါစကနာမပုမဝုဇ္ဇတိပိုင်းမတော်ဘူးလားယေမှန်ပါဗျာကဲပြည့်စည်အာဏဒါယကောမို့လားယေမှန်ပါအာဏတတိပပဒါဒါတနုပစ္စည်းဒါအပေါင်းနုမှတ်လိုက်ကြလားယေမှန်ပါဒါရဲ့အာကိုအာယမြူဒါတော့တော့ဟေ့အာကာရတနာမာယောမနိယဩနိယဓမ္မတင်ညမာယောလို့ပြီနော်ကဲတွက်စီရတကောအနဒာယကိုကိုအနဒာယကိုကိုအနတတုပပရာဓာတရာတိဓာတာတရာတိဓာတိပိစိဏနာဝတတိပိဣဣတိယတေဣသုသောနတ်၌ဘူဝရေယောဓာတောဥသောသောဖြင့်ဓာကိုတတ်မိပိဓာတုတန်သောလောဘောနေကတရတောဥသောသောဖြင့်ဓာယအစိတ်အာကိုခြေတင်ညတော်လိအနေကတရတံမဟုဧကတရတဖြစ်သောကြောင့်မရှိယသဗ္ဗတောနဟုတဝါဝိဝါဥသောသောဖြင့်ဓာတနာနဟုပစ္စည်းတကာရိတံဝိယနာနုဘတောဥသောသောဖြင့်နဟုပစ္စည်းကိုကာရိတ်ကိုကဲ့သို့ငဲ့ကာရိတံနဲ့တော့လောကဥသောသောဖြင့်ကာရိတ်ပစ္စည်းဤနာနုဘံကိုချင်းအာဂရဏနာမာယောအာဂရဏနာမာယောဥသောသောဖြင့်နာနာနုဘံရှိသောပစ္စည်းတောင်းသောကြောင့်ဓာယအစိတ်အာဟုအာယပြုအနာဂါယုနဟုနံသောသောဖြင့်နဟုပစ္စည်းကိုအကပြုယာအတုကနံငယ်တိတ္တဩပြုခွင့်ချေကအနာဓာယကောကပြေပြီလောဓာယကောကိုအနာတ္တလူပပရာဓာမရာတိဓာရာတိဓာတိပိဉ္စနာနာကုရတိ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 ယတေသောသနတာဝရယနာတောသောသောဖြင့်ဓာကောဓာတိတိနတ္ထပစ္စည်းဓာတ္တပစ္စည်းသုတိစီပစ္စယတ္ထကတုသာရဏလေပုံတေခိုင်းပုရိသတိကကာရအာပါဒံရှင်းမလားယေမှန်ပါဗျာအနန္တရာတိဘုံတာပါပဲကြလားယေမှန်ပါဗျာတရာတိကဓာတ္တပဲကြာမယ်နော်ရှင်ဒါဟုဓာတာဟုသေဘောပြုစေတာဟုအပါဒမိမိရတ္တောဖြင့်အပါဒမိတောဟုအာရတာပြုဟုတ်လားရ
င်းတယ်နော်ဟုတ်ပါဗျာအေးဒါကြောင့်ဒါအတတ်ပဲကြာမယ်ရှင်းရောပေါ့နော်ရှင်းမလားဟုတ်ပါအေးအဲ့ဒီဒါရတိရင်ဒါကဘုရားဒါတတ်လို့သိစေတယ်ဟုတ်ကဲ့လားဟုတ်ပါဗျာလူပိစီကာတာနဲ့မှသက်လို့လည်းပဲသိစေတယ်အာနန္ဒရာတိအာနာဒါကောလို့ဝဇဏတာပြီးပြောတာမကတ်တော့ဘူးနော်ဟုတ်ပါဗျာရပြီကဲဆွမ်းလူတဲ့ဓမ္မကြီးအာနာဒါယိကာအဲ့ဒီလိန်တွင်အမျိုးအနာဒါယကံဥလံဟုတ်ကဲ့လားဟုတ်ပါပါဗျာဘောကြလိုက်ပါပါဗျာသွားကြเนาะကဲဝိနာယကောမလားဟုတ်ပါဗျာဝိဘုဗ္ဗာနိဒံနဝုပ္ပစီဟုတ်ကဲ့လားဟုတ်ပါပါဗျာနိမာရှိတဲ့ဤကိုအေယုဒ္ဓိပြုဟုတ်ကဲ့လားဟုတ်ပါပါဗျာအဲ့ဒီကြတော့မှာတေအာဝါယပါရိဣနေဧဟုကာရမနောမာဟုတေကာရိုင်နောလားဟုတ်တေအာဝါယကာရိတေအဲ့ဒီတို့ကကာရိုင်နောမှာနော်ကာရိုင်နောဟောကာရိုင်ငဲ့ထားပြီလားနော်ဟောဝက်ကြထုတ်ပြီဒီနောက်ကဟုတ်တယ်လေနုပတိကာရိုင်ငဲ့ငဲ့ထားပြီလားလေမှန်ပါဗျာကြိုက်ပါတယ်ကြာသိုးရင်းနဲ့ရတယ်နော်သိုးရင်းနဲ့ပါသိုးရင်းနဲ့ရတယ်ဝက်ကြတယ်မှာနုကာရိုင်ငဲ့ထားပြီလေမှန်ပါဒီဒါကြောင့်အေရှိယအေဝအာယကြိုက်ပြီလားဟိဝိနာယနုမောလားဟိအဲ့ဒါနုပစီကိုအကသိုးရင်းနဲ့ရတယ်နော်ပါပါတဲ့လို့ဟေ့လို့ပေါင်းနိုင်မှာမလားပေါင်းပါမင်းပေါင်းဟေ့ဝိနာယကိုကိုဝိနာယကိုဝိသောဘာဒီရာတိဝိဒီရာတိနေသောမေနနာဝရတိစေတိဝိရာတေယောသနာနာဘူဝရယောသာတော်ဥတ္တောပြေဒီဝရံဒီတိအဲရိုးရိုးပဲလေရိုးရိုးပဲလေဘာကိစ္စလို့တော့သုံးပါဗျာဟိုကတုတာရဏဝဆနတ္တကတုတာရဏဝဆနတ္တပြိယဘာတိဝိနေတိဝိနေတိသမေတိကကတုတာရဏပိဋိယောဝိနာယကောကကတုတာရဏပိဋိကောဝိကမောဘာတိညာအရုပိစီဓာဝိကမောဘာတိညာဓာတွတ်တနေယနတ္တနယနတ္ထပေါ့နော်ဟုတ်ပါဗျာအေးအေးရပြီနယနတ္ထလို့ပြောရတယ်နယယူလေးနာပစ္စည်းနဝုပ္ပစီပစ္စယတ္ထကတုတာရဏလေဘောလေခိုင်းဝိနာယေခိုင်းကာရံအာရံအေးဝိနာယေကိုဒါဖရာတို့ရောနော်ဓကမမလုပ်ပါနဲ့နော်မလုပ်နဲ့တော့နာယကမလုပ်အောင်အဲ့လိုဆိုတော့အနာဒါယကောတိဟာဘာပုံစံပြအဲစိတ္တနာစိတ္တနာတော့ကောင်းတယ်ဗျာမမမဲသမမြင်မှုဘာဗျတော့ပြန်ကြည့်ဘာဗျအစနိုင်ကံမှုအစနိုင်ကံမှုယောအစနိုင်ကံမှုဖြစ်တော့ကံမာဒိမိတာယောကံမာဒိမိတာကမ္မဒိဋ္ဌိဓာတ်အောင်နုပစီတတ်တဲ့ပုံစံကိုဟောလိုက်ပြတယ်ဟုတ်ကဲ့လားဟုတ်ပါဗျာယခုက၌အကမ္မဒိဋ္ဌိဓာတ်အောင်နုပစီတတ်သောပုံစံပြလို၍ဝိနေတိတတ်တယ်ဒီဝိနာယကောစတဲ့ပုံစံတို့ကိုမဲ့ရှင်းမလားဟုတ်ပါဗျာဘာဆရာရံကဒါပဲမှီကြည့်တယ်ဘာမှမမြင်ပဲနဲ့ရှင်းတက္ကရာဆရာတော်တော်လို့
မွေးကြည့်တယ်ဒါတက်လို့မရဘူးလားရပါတယ်ဗျာမဟုတ်လားကဲတပ္ပဏာတိကဘုရားတက်ပြရည်စမ်းကဲရှင်ရှင်မာကိစီစေရရှင်မာကိစီစေရရထံသာဓုဇာတိဖြင့်သာဓုဘုဇာတိဖြင့်ကမ္မဒေမိတံနောကမ္မဒေမိ၌ကမ္မဒေမိတံနောကမ္မဒေမိ၌ကမ္မဒေမိတံနောဘုဝိသေသောဘုဇာကိုပြတော်မူ၏ဟုတ်ဟုတ်လားကဲမှန်ပါဗျာအကမ္မဒေမိတံနောအကမ္မဒေမိတံနောဘုဝိသေသောဘုဇာကိုပြတော်မူ၏မွေးကြည့်တယ်မေဘေးလေးတွေကဘာမှမသိပဲနဲ့အရှင်မအရှင်သာကရာသောတော်လို့ချင်းမေဘေးတွေကဟမ်ဟုတ်ကလားဟုတ်ပါပြီပြီးသွားပြီကဲကရောတိတိကာရကောမလားဟေးလူဝဲမို့လားရလူဝဲမို့လားခုနတိုင်းဟေးဒါတွေကအစမှကံပုံးမရှိတာပဲထူးတော့တာမို့လားအတူတူပဲကရောတိတိကာရကောဒရာတိတိဒါယကောနေတိတိดูเว้หมดล่ะอย่าดูๆเว้ยพี่ๆเนาะแก่ลุซันอ๋อคุณน่ะวินิติตัตติติอ่ะวิจุเนาะวะสนะวิจุวะจะเนาะวินัยโกก็อนิพพานะวินิติภิญวินัยโกก็วิโภคะนีฑะนุปิสีโหลขอไล่เนาะครับๆเอ้นุปินีฑะอภิเษกกูติเสียแล้วเนาะนุปิสีกะตานะมาตะขอล่ะเฮ้วินิติติวินัยโกหลุสุไกนะตัตติอ่ะกันแท้ล่ะจะล่ะเฮ้นี่ถ้าบาเว้ยอะจังโซมะอยู่ดิเนาะဘယ်သူတို့ကိုဆုံးမဘာတဏီတို့မေဘရှင်တတ်တယ်ကိုမေပြောမစင်တော့တတ်တယ်ဖြင့်ဝိနေတိကိရိယာကံကိုသိစေသည်ဆိုလည်းမရဘူးလားဟေ့ဒါဘာဝဋ္ဌတွေပေါ်ရတယ်ရတယ်ဟာကဲဆုံးမတဲ့တက္ကမကြီးခေါင်းတော်တက္ကမကြီးဟုတ်လေဝိနာယေကာဟာဝိနာကဖရာအောက်ကိုပဲကြည့်ဆုံးနာယေကာပြောနာယေကာဟောဒေါ်စုမို့လားခေါင်းဆောင်နိုင်ငံရဲ့ခေါင်းဆောင်တက္ကမကြီးဒေါ်စုလို့นายิกาเอ้ยนิติณายิกาเลยครับๆก้องตอตมฑะแท้ตูชื่อแท้ถูกป่ะถูกป่ะเอตูว่านายิกาตะกมายิโกนายกอนายกตั้วมก่อนเนี่ยบลูกว่ามานายิกานายิกาหลุบอกมาเนาะเอดิโอตุซินนี่ว่าบาไปบอกเนี่ยอะรุนายิกาเอเบเล่นมานายกอี้บ่มงนายิกาหลุบอกมาตูอะดิบาติดอมล่ะไม่จริงอ่ะเนาะกูตะกมายิอ่ะก้องตองนี่หมดละยะเอ๊ะตกมาเดี๋ยวนายกะหลุบขอเนี่ยหลุกว่ามาดินายิกานายิกาหลุขอเนาะเอ๊ะนายกะหลุขอยังอะสามตะบูโอกราหิหลุกว่ามาดินายิกาเอ๊ะมัดดาเนาะกูยวามายวามาแลอุชุยิมุตกมาเดี๋ยวไม่อยู่ล่ะใช่ครับขอไล่ซะอุชุยิมุจีโหนายิกาเอ๊ะนายิกาโนกราหิครับครับเอ๊ะต้ายวุนญีจุมาเดี๋ยวไม่อยู่ล่ะใช่ครับขอไล่นายิกาเอ๊ะနော်ကရင်ဝင်းကြီးကတက္ကမကြီးမော်လားယာပြင်လာမှန်းလားပဲလင်းလာတာအေးဝင်းကြီးလေအေးအေးဟိုနိုင်နော်အဲ့ဒါနာကြီးကလို့ခေါ်ညလာရင်ပြုတ်သွားလားဩရဟုတ်ပါရောက်ကောင်းနော်အေးအဲ့လိုလေးခိုးလို့လားဩမသိဘူးကွာမင်းတို့မှာအေးဒါနော်ရုပ်တယ်တွေ့တော့တွေ့လိုက်တယ်လက်စားတို့ပါနေအေးကိုလည်းအေးဖတ်တော့ဖတ်လိုက်တာလေနော်ကဲကိုမတော်လိုက်လို့တောင်းလို့ကငါမှတ်ပြီနော်အဲ့ဒါဘာပုံစံပြီးသွားဘုံဇာမိသွားရင်နော်အေးမှတ်တာတကယ်မနေ့ရတော့ငါရတ်တော်လင်ဟိုဘုဒ္ဓကမ္မတမပြင်လိုက်ရမို့လားကြီးသတိမိသွားတာနော်ကဲမနေ့ရကဲအောက်တကမ္မတာရဏနော်ရတ်တော်လင်ကိုဦးစင်းတို့ကအကားတဲ့နော်မန္တပညာပုံကိုယ်တွေတခါတည်းနားလေအောင်မို့လားနားလေအောင်တခါဓာတ်ရိုက်နော်ပြုတ်မယ်ဆိုရင်တော့အောက်တကမ္မတာရဏကနေရထာနည်းတွေပဲနော်ဝတ်ကြတဲ့မှာကတားတွေဟောနေရလေပြီးတော့ကံတွေဟောဟောသွားတာဆိုတော့နော်ကလေးတွေပဲနားလည်မှာညံနေတဲ့ပုဂ္ဂိုလ်တွေနော်အေးဒါကြောင့်ဟိုနီးနေပြောမယ်ဆိုရင်တော့ဘာနီးပြောတင်တာတို့နေရတာပြီးတော့မှဆောင်းတိရတာကိုနော်ဒါရိုက်မရဘူးဗျာဒါကဒါကြောင့်ဦးဇင်းတို့ကတကားတဲ့နဲ့မန္တပညာပုဂ္ဂိုလ်တွေဦးဇင်းတို့ကတော့မန္တမဟုတ်တော့ဘူးဗျာဒီမဲ့ပုံစံတွေထုတ်ပြရတာမို့လားထုတ်ပြဦးဇင်းတို့ကဘာဖြစ်သွားလဲတိခ္ခာတွေရသွားပြီလူလဲတွေဖြစ်သွားတယ်ဟုတ်လားဟေးအဲ့လိုဆိုတော့ကဲအဲ့ဒီကျန်တဲ့မန္တပညာပုဂ္ဂိုလ်တွေသိအောင်ဦးဇင်းတို့ကရေးပြထားလိုက်အောင်လေရောမင်းတို့ကဒါပဲဖတ်လို့ငါတို့ကအထုတ်တော့ကဒါလို့ပြော
ရလားရေမလိုက်ဘူးတဲ့ပုံများတော့အဲ့ဒီဥစဉ်တို့ကတကားတဲ့နဲ့ရောပါကွာမင်းဒါရှင်းလို့မရပါဘူးမင်းဒီတိုင်းနားမထားတယ်လို့ပြောကြလားကဲလို့ဥစဉ်တို့ကပြန်လိုက်လေဟုတ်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 ကွာရှိရတကူချင်းမင်းမလားအခုဒါမှအကြောင်းဥစဉ်တို့ဟင်ဘုံလို့ဗလက်ချီနန်းနန်းကိုဟုတ်လားရေအခုလို့ဗလက်ချီနန်းနန်းဟင်ခရဒတာဟင်မင်းရပုဂ္ဂိုလ်ပုံစံဖတ်ပြအောင်ထားပြောဟုတ်ပြီဗျာကဲရတန်ဒီကိုကဲနော်ရတော်ဧကုံနော်အမှန်ပါဗျာရတော်ကြည့်ပြီးတော့ဦးဇင်းတို့ကရတန်ဒီကိုဧကုံနဲ့ကံမြုပ်ပြင်လိုက်တေတိယံမိသားဗျာနော်အမှန်ပါဗျာပြဆိုတေတိယံဒီအတာဒင်ဒီကိုလည်းပြင်လိုက်ဧကုံနဲ့အတာဒီယတိလေဆိုရက်တာတာဒီယတိရှင်းမလားရေပါပါပါပဲဟုတ်လားရေတန်ကထိုအာယုံမမို့လားရထိုအရာရတာယုံဆိုတော့အာယုံနဲ့ကောက်မှာဆိုတော့တန်ကတော့ပြင်တော့ပြင်လိုက်တာပဲကြားလားရေအပြင်မြန်းသွားလို့ဘာမှမသိလိုက်ဘူးအေးအဲ့ဒါဟုတ်တာကံဖြစ်သွားပြီနော်ပါပါပါဒီရှင်းမလားရေပါတတ်တာကိုပြင်လိုက်တတ်တယ်ဒီမောသမြတတိနာထာတာတတိထာတာဟုတ်ကဲ့လားဟုတ်ပါဘူးဘောကြပြီလားဟုတ်ပါဘူးကဲလောက်ကဲဘုုံနဲ့ဘုဆိုရတာကောင်းတာဗောနော်တတိဟိဘောပြင်းပြီလားဟုတ်ပါဘူးအကြတော့ရတော်လို့ဒါသာရဏဖြစ်သွားဝုဒ္ဓါပြာသာရဏပိုင်းလားဟုတ်ပါဘူးကဲဆိုလိုက်တတိယတိပါရင်နော်ဒီကျူသားကြမနေ့ကအဲ့ဒါလေးကဟာငါမေ့သွားအချိန်လည်းမရှိလို့လားမေ့သွားလို့မေ့သွားတာပါဟုတ်လားမေ့သွားတယ်ကပြီးပြီနော်ကဲပြီးတော့မနေ့ကဝဇ္ဇအာပါတယ်တို့ကာရကတန်တို့ပြီးပြီနော်အမှတ်ကြတော့6ဝက်ကြပြန်သွားမလားလုံတန်းလုံတန်း6ဝက်ကြလေးကိုရထန်ကရောဒီပဲသွားမှာကွာကြားလိုက်ဒီ6ဝက်ကြတော့ပေါ်တယ်နော်အားမငယ်နဲ့6ဝက်ကြတော့ဦးစင်းတို့ပေါ်တယ်ရထံကရောတိကိုဦးဇင်းတို့အမှတ်ပြီလားအဲ့ဒါကိုကေနာမတရာကြီးမို့လားယေပါပါဘုရားကဲကဲကတားထေတံအေးရထကာရကောအပုံမလုံးနဲ့တော့ပုရိသောထေကွာပုရိသောထေပုရိသောထေပါကေပါပါရောက်လားယေကဲဆိုကဲလို့ဆိုလိုက်နာမတရာကတားဤကို6ဝကြာကဆိုကွာနာမတရာနာဟောဤကို6ဝကြာကပုရိသောရထံကအောက်တာလေအဲ့ဒီရထံကို6ဝက်ကြလေရထံရထေတံဒုံမေမာမေဘာမလားယေအနဘေဝိသောယောက်ျားနိအမေယနာကိုဘရောတိသူရောတရိဝိသောယောက်ျားနိအမေယနာတော်ကိုဘရောတိသူရောတရိဝိသောဟုတ်လားရေအဲဒါကကံဟောမဟုတ်လားရေကံရင်လုံးမကွာကြလားရေနော်နာမတရာကံဟောဧကို6ဝကြာထိုတော်ဝကြာထိုတော်ဝကြာတွေ့တမ်းညာနာအယသူစွာတမှုတာဟောရမလိမ့်မင်းဟောရဟောရဗတ္တမမသွာမျက်ခြင်းမဟောကတ္တာတတိယကမ္မသူပြင်းမင်းမဟောတမ္ယအောက်တာ၌
လောက်ပြောတာကိုနောက်ပြန်ပြန်နမ်းနေရတယ်ရောမေကြီးတယ်ဟဲ့ဒီလောက်ပြောတာကိုနော်ခဏခဏပြောရတာမဟုတ်လားပြောပါဘယ်နှခါလောက်ကြည့်ပါရောခဏခဏပြောခဏခဏပြောတာဒီနေ့ကိုဘယ်လောက်ကြည့်ပါလဲဒီနေ့ကိုနှစ်ခါလောက်တော့ကြည့်ပြီးတင်တယ်နာဟိုဒီဘက်တော့မတုံမအမတာမရောက်တာနော်ပြောပါဗျာနာမတော့ရောက်တယ်မဟုတ်လားရောက်ပါတယ်နာမတော့ငါနော်ဘွန်းဆက်ကပြတ်ပြတ်သွားနေဘူးမပြောလိုက်ရနော်ဒီလောက်ပြောတာကိုနော်နားကြီးမနေနဲ့ဒီပေါ်ကြီးနဲ့ဓာပြောင်းခုံးကနေတော့မောင်းမင်းနဲ့ဓာပြောင်းလဲပြီးတော့ဘာမှလည်းမရဘဲနဲ့ရလားမရပါဘူးအေးမရဘူးကြောက်ဘူးလားဓာပြောင်းဟောင်းအခုမှကြောက်ဘူးချစ်ဆိုတဲ့ဓာပြောင်းဟောင်းကိုအကြောင်းအကြောင်းထအောင်လို့လဲဖွင့်နေသူပဲရဲ့လို့ပြောခြင်းပြောကြပါစေကွယ်ချစ်တာပဲနားလဲသစ္စာလွယ်မမားဘွယ်သစ္စာအမြဲထားလို့တိုင်တယ်ခြင်းမာတဲ့ဟုတ်ဒါပဲမဲ့ချစ်ဆိုတာကိုမနားမလဲရှင်းမရတော့ကွာမိကမဘာလို့လာကြဟဲ့ကြည့်တာကွာကနကောင်းဟဲ့ဟုတ်ကဲ့ကောင်းနေနာမဲနာဟိုတကယ်လူနေသိနေချင်းကောင်းမှာကောင်းရလား